လောကကြီးမှာအားအကြီးတဲ့လင်းမြန်တဲ့ဆိုတိုင်းအန်ရည်မရှိပါဘူး။ဒါဟာဘေးကင်းစိတ်ချရတဲ့ယူဆိုင်မှုလေဖြစ်နိုင်တာပဲလေ။ IU Justice ဆိုရင်ပေါ့။ခေါင်းကိုက်ချင်းနဲ့ကြားနာခြင်းမျိုးကိုအလွန်မြန်ဆုံးနဲ့စိတ်ချရဆုံးတောက်ကင်းစေတဲ့ IU Justice number 1ကိုရိုနာဗိုင်းရပ်စ်ရဲ့လေထဲကတဆင်ကူးဆက်နိုင်ခြင်းသတိပေးအကြံပြုချက်အသစ်တွေထုတ်ပြန်ပြီးတော့ရပ်ပိုင်းတွဲမှာပဲ အမေရိကယောဂါကာကွယ်ရေးနဲ့ထိန်းချုပ်ရေးဌာန CDC ကပြန်လည်ရုပ်သိမ်းခဲ့ပါရယ်စက်တင်ဘာ18ရက်မှာ CDC ကလေထုကတဆင်99ဂျီကိုရှော့ချဖို့သတိပေးချက်အကြံပြုချက်အစ်တွေကိုထုတ်ပြန်ခဲ့ပါရယ် COVID-19 ကယောဂါကိုဖြစ်ပွားစေတဲ့ SARS-CoV-2 ကိုကိုရိုနာဗိုင်းရပ်စ်ရဲ့လေထုကနေတဆင်ပြန့်တမ်းနိုင်မှုကိုကြဆင်းသွားစေဖို့အတွက်အလုံးပိတ်ခံတဲ့မှာနေထိုင်တဲ့သူတွေအနေနဲ့လည်တန်းဆက်တွေအသုံးပြုသင့်တယ်ဆိုတာမျိုးအချက်တချို့ကို CDC ကအကြံပြုထားခဲ့ပါရယ် တစ်မိမိရက်ပိုင်းလောက်ကြာမြင့်ပြီးတဲ့နောက်အခုခါမှာဒီအချံပြုတ်ဖော်ပြချက်ကို CDC ကပြန်လည်ဖေရှားရုတ်သိမ်းသွားခဲ့ပါပြီ။ကိုရိုနာဗိုင်းရပ်စ်ရဲ့လေထဲကတဆင်ကူဆတ်နိုင်ဂျီရီနဲ့ပတ်သက်လို့လိလာနေစဲဖြစ်ပြီးဒီထောက်ခံအချံပြုတ်ချက်ကလည်းအချမ်းထည့်အစစ်မှသာရှိသေးတယ်လို့ CDC ကဆိုပါတယ်။အဲ့ဒီမူချမ်းထောက်ခံချက်ကို CDC website ပေါ်တင်ခဲ့တာကမတော်တဆမှားယွင်းသွားတာလို့လည်းပြောပါရတယ်။ SARS-CoV-2 ရဲ့လေထဲကတဆင်ကူဆတ်နိုင်ဂျီရီနဲ့ပတ်သက်လို့အချံပြုတ်ချက်တွေကို ပြလဲဆန်းစစ်လေးလာနေစဲဖြစ်တဲ့အကြောင်းဖက်ပေါင်းဆောင်တုံးတတ်မှုတွေအပြီးမှအကြံပြုချက်အစ်တွေကိုထုတ်ပြန်ကြောင်းမှာဖြစ်တဲ့အကြောင်း CDC ကကြီးညာပါတယ်ဒါပေမဲ့ဘယ်အချိန်မှာအဲ့ဒီလို့ထုတ်ပြန်ပြေးมาလဲဆိုတာကိုတော့တိတိကျကျမှတ်ချက်မပေးသေးပါဘူး CDC ကကိုရိုနာဗိုင်းရပ်စ်ဟာလူတွေကအမောအမွားလေးတွေမှာကပ်ညှိပြီးတော့လွင့်မျောနေနိုင်တယ်လို့၆ပေအထက်အကွာအဝေးထိခရီးရောက်နိုင်တယ်လို့လဲထုတ်ပြန်ထားပူပါတယ်ဒါပေမဲ့ကုသမှုတွေအထူးကလန်းချောင်းကအသက်ရှူလန်းချောင်းကနေ လွှင့်စင်လာတဲ့အဆန်ပုံတွေဖြစ်ပြီးတော့အနည်းနာမှရှိနေတဲ့သူတွေစီလူအချင်းချင်းကူးစက်စေတယ်လို့ CDC ကဖော်ပြထားပါတယ်။ CDC ရဲ့အကြံပြုချက်ကိုရုပ်တိရပြန်ပြောင်းလိုက်တာကနိုင်ငံရေးအရဖိအားပေးမှုတခုခုကြောင့်မဟုတ်ဘူးလို့လည်းအတည်ပြုထားပါတယ်။ကိုရိုနာဗိုင်းရပ်စ်ကလူတွေကတစင်ကူးစက်နိုင်တယ်လို့နိုင်ငံတကာသူတွေသည်တတော်များများကလက်ခံထားပြီးမြင့်နိုင်ခြင်းအစင်တွေကိုအသေးစိတ်တော့လေလာနေသေးပါ။ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကလည်း coronavirus case 9000တွေနိမ့်လာအမျိုးမျိုးရှိနေတယ်လို့အတိမတ်ပြကျညာထားတာပဲဖြစ်ပါရဲ့ရှင့်